나보나? 배우예 아따예 테루야바레 배우네 차우야 따네 차우야바 따네 무잉아리 알루토 배우마리야 쪼네마 가야베 딴차 헬로 아로마 민가바 말라이마 쿠바로 장군라이마 시리에 공무유네 어떠마 비마예 쓰러 블루리 도와자오네 셀라지시라야 렛츠고 글라드모 보마바 5 minutes ကျလာပဲရောက်ပြီဆိုတာနဲ့အဲ့မှာကားခိတ်ကြီးအညာကြီးပဲကားခိတ်ကြီးအညာကြီးရတယ်အခုကကောမှုသွားမှာဆိုတော့ကောမှုခိတ်ကိုရှာနည်းနည်းတချို့ဟာကားကြီးကဂျင်းမီတက်လို့ကောမှုခိတ်ကိုရှာပြီးမှသွားစီပါအလေခံအရှိခံနောက်ဖုံးဆိုပြီးတော့ရှိပါတယ်ဝမ်စတော့မရှင်အခုကကောမှုမကြီးကန်ရက်ကွက်ပါလမ်းလမ်းဆိုင်ခဲ့ဆိုင်နားပတ်ဝင်းနေပေါ့နော်အဲ့လိုပြောရင်ဒရိုင်းတည်တယ်ဘရဝင်းနေပြည့်နေတာမင်းညမို
ာပဲเนาะလမ်းချောင်းရလဲตายာနေရောဒါကတော့ရန်ကုန်မှာလည်းမတူတဲ့အငွေးတက်လေးပေါ့ဟိုင်ဝေးလမ်းမဆိုရင်အစ်စီပဲကဲကောင်းမှုပန်းချက်လေးရောက်ပါပြီဘိုးချုပ်ပန်းချက်လို့လည်းခေါ်ကြတယ်ပေါ့နော်ကောင်းမှုရဲ့တခုတည်းသောပန်းချက်ဖြစ်ပါတယ်နာမည်ကြီးဆုံးပေါ့မိမိတဲ့ရဲ့အရှိမပါအိုးလမ်းလေးကလည်းตายာနာပဲသွားတာဟိုဘက်မှာရေစင်းကြီးရှိပါရဲ့ဒါကတော့ကြောက်တိုင်ပေါ့နော်လမ်းလျှောက်လို့လည်းကောင်းတယ်ตายာနာပဲအော်ဒီဘက်ကတော့စီပင်ရုံးဖြစ်ပါရဲ့နီလည်းမဘူးဒါဒီရှိကတော့ဘူချုပ်ကြီးရုံးဖြစ်ပါရဲ့ပန်းလေးနဲ့ตายာရဲ့အဲညနေပိုင်းဆိုရင်တော့တော်တော်မိုက်တယ်အခုလည်းနေကင်းအောင်မိုက်ပါတယ်ตายာမလာလေတော့မပြပါနဲ့နော်ငါကပ်ဖြစ်ပါတယ်ဒီငါကပ်ကအခုကတော့နေပူရဲ့အချိန်ပေါ့နော်နေအေးတဲ့အချိန်ဆိုတော့ပြောစရာကောင်းတယ်ဒီငါကပ်လေးနောက်မှာတော်တော်ရရလေးနဲ့လေးလေးလေးတိုက်တယ်ဆိုတော့လာလေးဦးမေးပါနဲ့ငါကပ်ရဲ့အနောက်မှာတော့စားဝင်ရှိစားဝင်သွားကြ Let's go ကဲဒီမှာဘယ်တော့ပန်းနေဝေးတာပဲအမကြီးတွေလာနေရောဒါဟိုဘက်ကတော့ကောမှုစေးရုံဖြစ်ပါတယ်ခေါင်းဒီမှာဘယ်တော့မနေ့ကမိုးတွေတအားရွာတော့လေဘယ်တော့ပန်းနေပွင့်နေတယ်အရန်လှတယ်ဝေးကြီးတာပဲဖြစ်နိုင်အနှံ့တော့ဗီဒီယိုထဲမှာထည့်သွားယူတယ်နော်ဟာဒီဘက်ဘေးမှာလည်းတည့်တည့်နေတယ်ကြောက်ကြောက်ကောင်းတယ်နော်ကောမှုဒါလေးကြပါကောမှုရဲ့ဖလေး64ကိုရောက်နေတာပါရေချနေတဲ့အချိန်မို့လို့အရင်အဆိုလှေးပါစီးလို့ရတယ်အဲ့ဒါချောင်းရဲ့ဟိုဘက်ကန်းဆက်လေးမှာကရေကြီးတစ်တဲခုကမှာတဲခုနိုင်ပါတယ်ဒါကဖလေးချောင်းဖြစ်ပါတယ်ဖလေးတထပေါ့နော်အဲ့ဘက်အချမ်းမှာကညီကြီးတစ်တဲခုကန်းရှိရယ်ဟိုဘက်အချမ်းမှာကတော့နိုင်ကူညီမှုတင်းနေရှိပါတယ်ရေတက်ချိန်ဆိုလှေးမြောင်းနဲ့ရွာတွေရလာတာပျော်စရာကောင်းတယ်ကော်မူးစေးရှိကမမိုးဝါဆိုင်ဖြစ်ပါတယ်အတုပ်ဆိုင်နာမည်လေးကြီးရစားလို့လည်းကောင်းတယ်ပေါ့နော်ဘဲဦးရဲ့အသားရဲ့ထဲလို့ရပါတယ်ဘဲဦးနဲ့600အသားနဲ့600ပါတန်းနေအခုတော့ကောင်းမှုစေးထဲမှာဟိုကြည့်တည်ကြည့်ပေါ့နော်မနဲ့ဆော့ဆော့မနှူးတော့နောက်ချောက်တော့လေဒီလိုပဲဘာမှဝယ်လဲရှောက်ကြည့်ရပြောနေရောကြောင်တွေ့ရင်အလိုလေးကင်လိုက်ရမှဝါသနာပေါ့နော်啊吃谁咪吃谁吃谁给公墓是要人谁谁哪里个选一墓来上墓来到墓没完的选一都不会把里亚没洗吧的谁啊你家咯对才给你洗亚不喏啊啦公墓嘛没洗也让我妈妈洗屋里喏等一下我的头呢洗几下吧
ဒါကတော့အပြန်တွဲဆိုင်ကစီးရဲ့ရှုခင်းလေးတွေပေါ့နော်။လမ်းလျှောက်သွားလဲမပြန်မှန်းဘူးနော်။အပင်ရိပ်တွေအငဲရှိတော့တာယာတယ်။ဒီမှာပျော်စရာကောင်းတယ်အဲစိတ်လဲစိတ်ချရတယ်ပေါ့နော်။တရားဖဲသွားလဲပြေစာမရှိဘူး။အေးစစ်စစ်ပဲ။ဒီဟာကခုနကအကောင်မှုပန်းတဲ့ဖြစ်ပါလေ။အဲ့ဒီကိုအဝေးလျှောက်ရတာနော်။ရွာထဲမှာဝါပင်ကန်လေးမှာလမ်းလျှောက်ရတာလဲတာယာလေးစိတ်ထဲမှာချမ်းမြေ့သွားတာပဲဘယ်လိုပြောရမလဲစိတ်မွန်းချက်နေတဲ့အရာတွေဟီးလင်းဖြစ်သွားစေအဲ့လိုခံစားချက်လေးကိုသဘောကျအဲ့လိုနေရသွားတဲ့ feel လေးပေါ့နော်ဟေးဟေးရွာလမ်းဆိုတော့ရောက်ရင်အဲ့လိုလေးစကီထားလိုက်ရမှာဒါရွာတဲ့ကညနေခင်းဝင်းကဆိုင်လေးဝါးကြီးကြိတ်တာပေါ့မွေးကားလေအစိုးတပွဲဟိုမှာ400ပဲရှိရယ်ပဲချောင်းနဲ့ဝယ်လာ900တဲ့အဲ့မှာကြည့်အောင်ကြည့်အောင်အဝဖာပဲရန်ကုန်ကလို့နည်းနည်းလေးမဟုတ်ဘူးအဲဒါကတော့ကော်မူးမျိုးနယ်ရဲ့တခုတည်းသောကော်မူးမြန်မာချစ်ချင်းတင်တော်ဖြစ်ပါတယ်မကြီးခန့်ရဲ့ကွက်မှာရှိပါတယ်လမ်းလဆိုင်ကဲဆိုင်မင်းမာပါဖျားเจ้าကိုလာခဲ့ဖို့လည်းဖိတ်ခေါ်ပါတယ်အားလုံးဒါတော့ဖျားเจ้าနောက်ကတည့်ရတည့်ရဖြစ်ပါတယ်အများကြီးပဲဟာလာလိုက်တာတိခွားပန်းလေးရလေဖျားเจ้าကသင်တို့ဆံမကြီးစိုက်ထားတော်နီယောအာဟိုမလေးစိတ်ပန်းလေးရောအာဘရော့ပန်းလေးရလေတတယောက်ကလုံးမွေးတာပဲတိန်လေးရလေလှလိုက်တာဒီနေ့တော့ဒီလောက်ပါပဲတတ